တင်ပြည့်သက်များအားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့တင်ဆက်နေလေးကနေပြီးတော့ဒီကနေ့စက်တင်ဘာလ28ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တင်တင်ဆက်မှုလေးမစားတင်မီကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ထားဖို့နဲ့တင်တင်ဆက်မှုလေးကိုအဆုံးထိကြည့်ရှုနာဆင်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ရှင်။ပထမအဆုံးတင်ဆက်ပေးမယ့်သတင်းကတော့မုံရမျိုးတွေနေ့ချင်းရွှေဆိုင်ဓမြတိုက်ခံရပြီးတော့ဓမြတိုက်သူများတွေအမျိုးသမီးများပါပါဝင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရမျိုးမြရီရက်ကွက်မြစ်တာလန်လမ်းသွဲတင်နဝရက်ရွှေဆိုင်ကိုရမန်နေ့စက်တင်ဘာလ26ရက်မွန်းတဲ့12နိုင်ဝင်းကျင်အချိန်ကလူတစုကဓမြတိုက်သွားတယ်လို့သိရပါတယ်။လမ်းနဲ့ကင်ထားတဲ့အမျိုးသမီး2ဦးနဲ့အမျိုးသား3ဦးကဆိုင်တွင်းဝင်ရောက်ဓမြတိုက်ခင်ရာဖြစ်ပြီးတော့ဓမြတိုက်ခံရမှုကြောင့်ရွှေဆိုင်မှာဆုံးရှုံးသွားတဲ့ရွှေနဲ့ငွေပမာဏကိုတော့လက်တလုံးမသိရသေးဘူးလို့သိရပါတယ်။အကြံဖတ်စစ်ကောင်စီတပ်ဌာနချုပ်ဖြစ်တဲ့အနောက်မြောက်တိုင်းစစ်ဌာနချုပ်အခြေဆိုင်ရလည်းဖြစ်ပြူစောထင်းတွေကြီးစိုးတဲ့နေရာလည်းဖြစ်တဲ့မုံရမျိုးပေါ်မှာဓမြတိုက်မှုတွေပြန်ပင်းဆွဲမှုတွေပေါ်တွာဆွဲဖမ်းဆီးမှုတွေနဲ့ရှာဆွဲမှုတွေအလွန်များပြားစွာဖြစ်ပွားနေရလည်းဖြစ်ပါတယ်။စစ်ကောင်စီရဲ့အတူရောင်ငင်းချမ်းရေးကန့်လန့်မှုလုံးဝလက်မခံဟု KNP အုပ်ချုပ်ရေးကောင်စီ IC ကထုတ်ပြန်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အကြံဖတ်တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ဖိတ်ကော်ချက်ကဒီမိုကရေစီအင်အားစုများကြောင့်သွေးခွဲရန်ရည်ရွယ်ချက်ဖြင့်အတူရောင်ငင်းချမ်းရေးကန့်လန့်ခြင်းဖြစ်ပြီးတော့လုံးဝလက်ခံမည်မဟုတ်ကြောင်းကီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IC ကယနေ့စက်တင်ဘာ28ရက်နေ့မှာထုတ်ပြန်ပြောကြားပါရယ်။တရားမဝင်အာဏာသိမ်းစစ်တပ်က2020ခုနှစ်အထွေထွေရွေးကောက်ပွဲရလဒ်ကိုဆန့်ကျင်၍လူထုထံမှအာဏာသိမ်းယူကာစီမင်းရှောင်စခန်းများစာသင်ကျောင်းများပြည်သူစေယုံများဘာသာရေးဆောင်များနဲ့ပြည်သူလူထုအုပ်ရင်များကိုပြစ်မှတ်ထား၍လက်နက်ကြီးလေကြောင်းတို့ဖြင့်တိုက်ခိုက်၍စစ်ရဆွေးမှုများနှင့်လူခွင့်ရေးချုပ်ပေါင်းမှုများကိုမြန်မာနိုင်ငံအနှံ့ကျွလွန်ခဲ့မှုကြောင့်ကလေးငယ်များနှင့်အမျိုးသမီးများပါဝင်အပြစ်မဲ့ပြည်သူအများအများထိခိုက်ဒေဆုံးခဲ့ရကြောင်းသိရပါသည်။အကြမ်းမတ်ဖွဲ့ဖြစ်တဲ့တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ရက်စက်ကြမ်းကြုတ်မှုကိုလူထုပေါင်းစုံမှတက်ညီလက်ညီဆန့်ကျင်ကြသဖြင့်၎င်းတို့ရဲ့အုပ်ချုပ်ရေးရန်နေရာများမှာတရားဝင်မှုမရှိတော့သည့်အပြင်2008ခုနှစ်ဖွဲ့စည်းပုံအခြေခံဥပဒေအာဏာတည်မှုမှလည်းမြန်မာတိုင်းငံလုံးအတိုင်းအတာနဲ့တည်ရောက်မှုမရှိတော့ကြောင်းကီနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IC ကပြောဆိုပါရယ်။ထို့အချိန်တွင်တရားမဝင်အာဏာသိမ်းစစ်တပ်သည်ပြည်သူများအားအတင်းအဓမ္မစစ်မှုထမ်းဆီးခြင်း၊သံကောင်စင်းကောက်ယူရန်အားထုတ်လာခြင်း၊နိုင်ငံရေးထွက်ပေါက်ရှာလွှဲရွေးကောက်ပွဲပြုလုပ်ရန်ကြိုးပမ်းလာခြင်း၊ဒီမိုကရေစီအင်အားစုများအကြားသွေးခွဲရန်ရည်ရွယ်ချက်ဖြင့်အတူရောင်ငင်းချမ်းရေးကန့်လန့်ခြင်းစသောအချက်များပါဝင်သည့်ထုတ်ပြန်ချက်တစ်ခုကိုပြုလုပ်လာခြင်းဖြစ်ကြောင်းဆက်လက်ပြောဆိုထားပါသည်။တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ဖိတ်ကော်ချက်ကလက်ရှိနိုင်ငံရေးအကျယ်တက်တဲ့အဖြစ်မဟုတ်ပေပြဿနာကိုပုံမဖန်နှင်းစေမဲ့နိုင်ငံရေးအမြတ်ထုတ်မှုတစ်ခုဖြစ်တယ်လို့ KNY ပြည်ကြားကာလအုပ်ချုပ်ရေးကောင်စီမှရှုမင်းသိဟုဆိုပါရယ်။ထို့ကြောင့် KNY ပြည်ကြားကာလအုပ်ချုပ်ရေးကောင်စီနေနဲ့တရားမဝင်အာဏာသိမ်းစစ်တပ်ရဲ့ဖိတ်ကော်ချက်ပေါ်လက်ခံညီနိုင်မှာမဟုတ်ပဲနဲ့စစ်မှန်သော Federal စနစ်ဖြစ်ပေါ်၍ဂျိုးပန်းတော်မြင့်ဖြစ်ပြီးတော့ KNY ပြည်တွင်၎င်းတို့၏မတရားလှုပ်ဆောင်မှုများကိုတားမြစ်တော်မြင့်ဖြစ်ကြောင်းနဲ့တခြားသောပြည်နယ်များနဲ့ Federal ရှင်နယ်များနေဖြင့်လည်းလူမှုဆန္ဒအတိုင်းညီညွတ်စွာဆက်လက်ရည်တည်ကြရန်တိုက်တွန်းထုတ်ပြန်ထားပါရယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ထိုင်းမြန်မာနယ်စပ်ရှိနှစ်ပေါင်း40ကျော်ကြာသက်တမ်းရှိစစ်ကောင်စီရဲ့ရှေ့တက်စခန်းတစ်ခုကိုစစ်တပ်ကဆွန့်ခွာထွက်ပြေးသွားသဖြင့်တော်လှန်ရေးတပ်များကလိုင်းလံတိုက်ခိုက်နေပြီးတော့စခန်းကိုအပိသက်သိမ်းယူဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။တနင်္လာရီတိုင်းတနင်္လာရီမြို့နယ်ထိုင်းမြန်မာနယ်စပ်ရှိနှစ်ပေါင်း40ကျော်ကြာတပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ရှေ့တန်းစခန်းမှစစ်သားများစခန်းထွက်ပြေးသည့်ဖြင့်လိုင်းလံရှင်လင်းတိုက်ခိုက်နေကြောင်းမြေခရိုင်ပြည်သူ့ကာကွယ်ရေးတပ်မတော်ပူးပေါင်းစစ်ကြောင်းနှင့်မှတာဝန်ရှိသူတို့ကပြောပါရယ်2024ခုနှစ်ဧပြီလကုန်ခန့်ကစပြီးတော့တနင်္လာမျိုးနဲ့ထိုင်းမြန်မာနယ်စပ်တိန်တော်ရွာအခြေဆိုင်အကြမ်းဖက်စစ်ကောင်စီရဲ့တိန်တော်စခန်းကိုအမျိုးသားညညရဲ့အစိုးရကာကွယ်ဝင်ကြီးဌာနတိုင်းစစ်ဌာနတနင်္လာကုတ်ကဲမှုအောင်ရှင်မြေခန့်ရိုင်းပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းတင်းနဲ့စစ်ကြောင်းနှစ်တို့မှထိုးစစ်ဆင်တိုက်ခိုက်ခဲ့ရာအကြမ်းဖက်စစ်ကောင်စီဘက်မှ၄ကြောင်းတိုက်ခိုက်မှုအပါအဝင်အပြင်းထန်ဆုံးတိုက်ပွဲဖြစ်ခဲ့ကြောင်းသိရပါသည်ထို့သောတိုက်ပွဲပြင်းထန်ခဲ့ပြီးတော့အကြမ်းဖက်စစ်သားများအထူးကိအကြဆုံများကစခန်းလက်လွတ်ရကန်ဤအချိန်မြေပြင်စစ်ကူအင်အားအများပြားထပ်မံရောက်ရှိလာခဲ့တဲ့ဖြင့်ပြည်သူ့ကာကွယ်ပူးပေါင်းစစ်ကြောင်းကထိုးစစ်ဆင်မှုကိုယာယီရန်နာခဲ့ပြီးတော့အဆိုပါစခန်းကိုအဆက်မပြတ်ဝန်းရံပိတ်ဆို့ထားခဲ့ကြောင်းသိရပါသည်
ပြည်သူ့ကာကွယ်တပ်ဖွဲ့ဝင်များရဲ့အဆက်မပြတ်ဝိုင်းဝန်းပိတ်ဆို့ခံထားရသောအစံပတ်စစ်သားများကစက်တင်ဘာလ25ရက်နေ့စကန်းဆုံးခွာထွက်ပြေးသားသဖြင့်ရှင်းချမ်းဘတ်စစ်တပ်စကန်းကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့ကဝင်ရောက်ရှင်းလင်းခဲ့ကြောင်းထို့အပြင်ထွက်ပြေးသွားသောအစံပတ်စစ်သားများကိုလည်းလိုက်လံပိတ်ဆို့တိုက်ခိုက်လျက်ရှိကြောင်းမြေခန့်ရိုင်းပူးပေါင်းစစ်ကြောင်းနှင့်တာဝန်ရှိသူတို့ကပြောကြားပါတယ်အင်အား150လောက်နဲ့ဆုတ်သွားတာပါလက်ရှိဗန်းကျုပ်ကျင်းရွာအနီးမှာတော်လန်ရေးတပ်ဖွဲ့တွေနဲ့တိုက်ပွဲဖြစ်နေတယ်စကန်ရှင်းလင်းတဲ့အချိန်မှာတော့မြုပ်ထားတဲ့မိုင်းတွေပဲတွေ့ပါတယ်လက်ရှိသူတို့စစ်ကောင်စီတပ်တွေကျွန်တော်တို့နေမြေထဲမှာပဲရှိသေးတယ်ကျွန်တော်တို့ဘက်ကလိုက်လံပိတ်ဆို့တိုက်ခိုက်နေစေပါလို့မြေခရိုင်ပူပေါင်းစစ်ကြောင်းနှင်းမှာတာဝန်ရှိသူတို့ကပြောဆိုထားပါတယ်အကြမ်းမတ်စစ်ကောင်စီရဲ့တိုင်တော်စခန်းက1980ခုနှစ်ခန့်ကတည်းကတပ်ဆွဲထားခဲ့တဲ့စခန်းဖြစ်ပြီးတော့ထိုင်းမြန်မာနယ်စပ်ရှိဝါနယ်စခန်း၄ကီစခန်းနဲ့ပွိုင်3000စခန်းတို့ကိုအုပ်ချုပ်ထောင်ပံ့မှုပေးနေသောအဓိကကြားတဲ့ရှီတန်းစခန်းဖြစ်ကြောင်းသိရှိရပါတယ်လက်တလောတိုက်ပွဲများဖြစ်ပွားနေသောကြောင့်မြေခရိုင်အတွင်းခီးသွွာလာကြမဲ့ပြည်သူများအနေနဲ့တိုင်းစစ်ဌာနတနင်္သာရီကထုတ်ပြန်ထားတဲ့အသိပေးချက်များအတိုင်းအလေးထားပူးပေါင်းပေးကြရန်အသိပေးထုတ်ပြန်ထားပါတယ်နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့ကံကုန်မြို့မှပင်လယ်ဘူးမြို့သို့ရဟယင်ဖြင့်စစ်ကူအပိုခံရသည့်ခလာရ90တရင်မှဗိုလ်မှူးခန့်မင်းကိုစီးကုံကြီးထိမှန်၍တည်ဆုံးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မကွေးတိုင်းကံကုန်မြို့မှာခလာရ90တရင်မှစစ်ကူပိုးဆောင်ခံရသည့်ဗိုလ်မှူးခန့်မင်းကိုပင်လယ်ဘူးတိုက်ပွဲ၌စီးကုံကြီးထိမှန်ကတည်ဆုံးသွားပြီဖြစ်ကြောင်းရောလင်းတမ်းမှကိုပကောင်ကပြောကြားထားပါသည်စတေမာလာ22ရက်နေ့ကကံကုန်းမြို့ခလာရ50တရင်တွင်သောအကြမ်းမတ်စစ်ကောင်စီတပ်က MI17 ထောက်ပို့ရဟယင်နှစီနှင့်ပုံမှုတပ်နိုင်အင်းနှင့်ဒုတရင်မှုရဲရန်ပိုင်ပုံမှုခန့်မင်ကိုပါဝင်စစ်သား50ခန်းကိုခေါ်ဆောင်သွားကြောင်းထို့နောက်ပုံမှုခန့်မင်ကိုပါဝင်ခလာရ50တရင်တွင်မှစစ်သားချုပ်ကိုစတေမာလာ26ရက်နေ့တွင်ပင်လယ်ဘူးမြို့တိုက်ပွဲတွင်သောပို့ဆောင်လိုက်ခြင်းဖြစ်ကြောင်းသိရပါသည်ထို့သောပင်လယ်ဘူးမြို့သို့ပို့ဆောင်ခံရသည့်မိသားစုဝင်များနှင့်ဖုန်းဆက်သွယ်ပြောဆိုပြီးတဲ့နောက်ဗိုလ်မှူးခန့်မင်ကိုသည်စက်တင်ဘာလ29ရက်နေ့ကစီးကုံတွင်ကြီးထိမှန်တရားရရှိကာတည်ဆောင်သွားကြောင်းယနေ့စက်တင်ဘာလ28ရက်နေ့တွင်ကံကောမြို့ခလာရ50တရင်တွင်၌ဗိုလ်မှူးခန့်မင်ကို၏နိုင်ရေးပြုလုပ်ရန်စီစဉ်ထားကြောင်းသိရှိရပါသည်တေယာကတော့တေးကြတယ်ဒီနေ့ပဲခလာရ50တက်ထဲမှာနိုင်ရေးလုပ်ဖို့စီစဉ်နေတယ်တခြားသူတွေလည်းထိခိုက်တေးဆုံးတာရှိပေမဲ့အတိအကျမသိရဘူးလာရင်းနေ့ကတက်မိသားစုဝင်တွေကိုအိမ်ထဲဝင်ခိုင်းပြီးတော့တကားရီပါပိတ်ခိုင်းထားတာဖယ်သွားမယ်ဆိုတာကိုလည်းမသိရဘူးမနေ့ကမှမင်းခန့်ကိုကြားပြီးဆိုပြီးတော့သတင်းတွေဝင်လာတယ်လို့တက်တွင်သတင်းရှိမြစ်ကပြောပါတယ်ဟုရောလင်းနဲ့မှကိုပကောင်ကပြောဆိုထားပါတယ်တည်ဆုံးသူပုံမှုခန့်မင်ကိုတင်ခံကောမျိုးပြူစောတိကောင်းဆောင်ဖီတူဖို့ဆောင်အင်းတမီဖြစ်သူမန်ယွန်းယူရမင်းနဲ့အိမ်အောင်ပြူထားသူဖြစ်ကြောင်းပုံမှုခန့်မင်ကိုတည်ဆုံးသူကိုဇနီးဖြစ်သူမန်ယွန်းယူရမင်းကလူမှုကွန်ရက်တွင်အတီးပြူထားကြောင်းသိရပါတယ်တင်ဆောင်သွားသောဗိုလ်မှူးခန့်မင်ကိုအင်းရောက်ခမဖြစ်သူပီတူဖိုးဆော်ကຫນွေဦးတော်လိုင်းအစာပိုင်းမှာစာရင်းခလာရ50တရင်မှဗိုလ်မှူးကြီးမျိုးဝင်းသူပူပေါင်းကခံကုန်းမျိုးပေါ်ရှိပြည်သူများအားဖမ်းဆီးတပ်ဖြတ်ခြင်းငွေညစ်ခြင်းများပြုလုပ်ခဲ့သည့်ပြင်ဗိုလ်ကြီးမျိုးဝင်းသူပူပေါင်းကပြည်ရတပ်ဖွဲ့ဝင်များကိုကြီးစံများရောင်းဆောင်ခဲ့ကြောင်းကြီးစံများရောင်းဆောင်မှုဖြင့်ဗိုလ်ကြီးမျိုးဝင်းသူမှဖမ်းဆီးခံရတော့လဲပီတူဖိုးဆော်မှအရင်ယူခံရခြင်းမရှိကြောင်းသိရပါသည်လရှိမှာကံကောမျိုးခလာရ50တရင်တွင်၌တရင်မှုဒုတရင်မှုများမရှိပဲဖြူဟာမှုဖြစ်သူကသာတက်ကိုအတိကအုပ်ချုပ်နေကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးမယ့်သတင်းကတော့တရုတ်စီကတိုက်ခိုက်ရေးလေရင်သစ်6စီးကိုစစ်ကောင်စီရရှိထားဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီနိုင်ငံကနေမှယူထားတဲ့ FTC 2000G အမျိုးအစားအပေါ်စားတိုက်ခိုက်ရေးလေယာဉ်အသစ်6စင်းကိုပြီးခဲ့တဲ့ဩဂတ်စ်လအတွင်းမှာစစ်ကောင်စီလက်ခံရရှိထားတယ်လို့ AR ကစုံစမ်းသိရှိရပါတယ်2020ခုနှစ်ကတရုတ်နိုင်ငံကနေမှယူထားတဲ့လေယာဉ်တွေဖြစ်ပြီးတော့2022ခုနှစ်မှာပထမအကြိမ်6စင်းပို့ထားပြီးတော့အခုဒုတိယအကြိမ်ပို့ဆောင်လာတာဖြစ်ပါတယ်စစ်ကောင်စီကအခုလက်ခံရရှိထားတဲ့လေယာဉ်တွေကိုအခြေအနေတွေအရဓာတ်တော်မဝင်ခင်မှာပဲတုံနိုင်ဖို့ပြင်းပြင်းထန်ထန်လေ့ကျင့်နေတယ်လို့သိရပါတယ်မြန်မာစစ်စင်ရေးတွေမှာအကြီးအကျယ်ရှုံးနေရတဲ့မြန်မာစစ်တပ်ကရှမ်းပြည်နယ်၊ရခိုင်ပြည်နယ်၊စကိုင်းတိုင်း၊ကချင်ပြည်နယ်နဲ့ကယားပြည်နယ်တို့မှာရှိတဲ့အရန်ဖတ်ပြစ်မှတ်တွေကိုပါလေကြောင်းနဲ့တိုက်ခိုက်နေခြင်း FTC 2000ချင်းတရုတ်နိုင်ငံကထိုင်ရောက်လာတာပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးတော့တော်လန့်ပြည်သူများမှလည်း
ပေနိုင်ငံကပဲထောက်ပံ့ပါစေမြောက်လိုင်းအကြံဖတ်စစ်တပ်ကိုပြည်သူအများစုကမထောက်ခံတဲ့အတွက်ဆီယနာရှင်စနစ်စုမကြမီအချိန်တွင်မှကြာရှုံးမှာတော့တေချာဝရဲဆိုပြီးတော့မှတ်ချက်ပြုထားကြတာပဲဖြစ်ပါတယ်။အရင်နောက်မြန်မာနိုင်ငံကြီးကအလှည့်ပြောင်းတစ်ခုဖြစ်လာတော့မလားဆိုပြီးတော့ရှင်ကုန်ဆက်လို့ရှာမိကြောင်းတော်လိုင်းဘက်တော်သားဖြစ်သူကိုမိုခါမှအခုလိုတုံ့တက်ပြောဆိုထားပါတယ်။ မနေ့ကဆိုရှယ်မီဒီယာပေါ်မှာထောက်လျှောက်တက်လာတဲ့နိုင်ငံရေးသတင်းတွေကိုဖတ်ပြီးတော့မြန်မာနိုင်ငံကြီးကအလှည့်အပြောင်းတန်းနေပွိုင်းတစ်ခုဖြစ်လာတော့မလားဆိုပြီးတော့ရှင်ကုန်ဆိတ်လို့ရှာမိလာတယ်။တဆက်တည်းမှာပဲစိုးရိမ်ပူပန်စရာအခြေအနေကိုကြားယုံနေပြီလို့လည်းခံစားမိတယ်။အပေါ်ရန်လောက်တွေးပြီးတော့ဟာသလူဆရာမဟုတ်ဘူးလို့လည်းယူဆမိတယ်။ဒါကြောင့်မို့လဲဒီဆောင်ပါကိုရှေ့ဖို့ဆုံးဖြတ
ကျွန်တော်တို့ရဲ့ဒေသကြီးနဲ့ပြည်တော်ကြီးနဲ့ပတ်သက်ပြီးတော့ဒီကနေ့စက်တင်ဘာလ20ရက်နေ့ကနေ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 ပြီးတော့ဒီကနေ့စက်တင်ဘာလ20ရက်
ဒီနေရာမှာအပေါ်ယံစဉ်းစားကြည့်ရင်တော့စစ်ကောင်စီအနေနဲ့သူတို့ဟာစီးရင်အရာမနိုင်တော့မှန်သိလို့ဆွေးနွေးဖို့ခေါ်တာဒါကပြည်သူတွေအတွက်အားတက်တယောတရင်ဖြစ်တယ်လို့တွေးနိုင်ပါတယ်တကယ်တမ်းဒီကိစ္စကအရေးလောက်ထိရောက်မယိုရှင်ပါဘူးဘာဖြစ်လို့လဲဆိုတော့စစ်ကောင်စီရဲ့ဒီကြေညာချက်မတော်လာခင်ရှေ့ရပိုင်းကပဲအိန္ဒိယနိုင်ငံဟာလာမယ့်နိုဝင်ဘာလရင်မှာကျင်းပါမယ်အိန္ဒိယကမ္ဘာရှ
ဒီကနေ့စက်တင်ဘာလ24ရက်နေ့ပြီးတော့ဒီကနေ့စက်တင်ဘာလ24ရက်နေ့ဖြစ်ပြီးတော့ရိုက်တာသတင်းဌာနကစက်တင်ဘာ23ရက်နေ့ကဖော်ပြထားပါတယ်။ အိန္ဒိယနိုင်ငံဟာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာစစ်ကောင်စီနဲ့တရားဝင်လူသိထင်ရှားပူးပေါင်းနေသလုံးတရုတ်နဲ့ရုရှားတို့ပင်စစ်လက်နက်နှီးပညာငွေကြေးဖိုင်းတွေမှာကူညီနေတာကိုလည်းအားလုံးကသိကြမှာပါ။အိန္ဒိယရဲ့ဖိတ်ကြားမှုနဲ့စစ်ကောင်စီရဲ့ကြေညာချက်တွေကမရှိမနှောင့်ထွက်ပေါ်လာတာဖြစ်သလုံးပထမဆုံးချိန်ဖြင့်ကမ်းလှမ်းတာကလည်းတွားပြီးတော့တူနေပါတယ်။ စစ်တပ်အာဏာသိမ်းပြီးနောက်ပိုင်းမှာစစ်ကောင်စီဘက်ကနေပြည်ရဲတွေကိုလက်နက်စွန့်ဖို့နိုင်ငံရေးအယအဆွေးနေဖို့ပါတီထောင်ပြီးတော့ရွေးကောက်ပွဲဝင်မှုဆိုတဲ့သဘောမျိုးပထမဆုံးချိန်ဖြင့်ကမ်းလှမ်းလာတာမျိုးဖြစ်သလုံးအိန္ဒိယဘက်ကလည်းစစ်ကောင်စီရဲ့အတိုက်ခံတွေဖြစ်ကြတဲ့အန်ယူဂျီ၊စီအန်အက်၊ခီအိုင်အေ၊အေအေတို့ကိုပထမဆုံးချိန်ဖိတ်ကြားတာဖြစ်တဲ့အတွက်ဒီကိစ္စတွေဟာသ
ဒီကနေ့စက်တင်ဘာလအကြောင်းပြန်ထားပြီးတော့ဇန်နဲ့အဖွဲ့တွေကတော့အကျိုးအကြောင်းတစုံတရာမပြန်ချသေးဘူးလို့သိရပါတယ်။ စစ်ကောင်စီကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေပြည်ရဲတွေကိုလက်နက်ဆုံပြီးတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းလမ်းနဲ့အပြေရှာဖို့ပါတီထောင်ပြီးတော့စစ်တပ်ကဦးဆောင်ကျင်းပမဲ့ရွေးကောက်ပွဲဝင်ပြိုင်မှုဆိုပြီးတော့ဗဇက်ကသာပြောနေပေမယ့်ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့ကအမန်ဒီအေအေအဖွဲ့သုံးဘွဲကိုအကြမ်းဖက်အဖွဲ့အစည်းတွေဖြင့်ကျင်ညာခဲ့ပြီးတော့စက်တင်ဘာလ
ပြင်ထောင်ချောက်တစ်ခုဖြစ်လာနိုင်တယ်လို့တုံ့တက်မိပါတယ်။ဘာဖြစ်လို့လဲဆိုတော့စစ်ကောင်စီအနေနဲ့သူတို့ဘက်ကအထင်ရှားနေပြီးတော့တော်လိုင်းအင်အားစုတွေဘက်ကအသာရနေပြီဖြစ်တဲ့စီးရင်ရှင်ကိုတွေးခွဲပြုဟာတုံပြီးတော့တရှုပ်တွေးခွဲရပဲလို့ယူဆမိလို့ထင်ပါတယ်။အထူးသဖြင့်အိန္ဒိယရဲ့ဖိတ်ကြားခံရတဲ့အန်ယူဂျီခိုင်အေအေအေစီအန်အက်ဖ်တို့ဆွေးနွေးပွဲတော်တက်ဖြစ်ခဲ့ရင်လူရ
တာမျိုးဖြစ်ကောင်းဖြစ်နိုင်ပါတယ်စက်ကောင်စီကစေရနာအမှန်နဲ့ငြိမ်းချမ်းရေးဆွေးနွေးဖို့ကံလန်းနာမျိုးမဟုတ်ပဲနဲ့နိုင်ငံတကာအမြင်ပြောင်းလဲအောင်စူးစမ်းရတာဖြစ်ပြီးတော့သူတို့ရဲ့အဓိကဥတီချက်ကရွေးကောက်ပွဲကိုဖြစ်အောင်လုပ်ပြီးတော့သူတို့ရွေးကောက်ပွဲကိုအတည်ပြုအောင်ရွေးကောက်ပွဲအတည်ပြုပြီးတော့သူတို့ကိုနိုင်ငံတကာကတရားဝင်အတိအမှတ်ပြုအောင်စူးစမ်းနေရတာဖြစ်ပါတယ်ဒီအတိုင်းတသက်တမင်တိတ်ခအကြခံပြီးတော့တိုင်းရင်းသားတော်လိုင်းအဖွဲ့အစည်းအီယာအိုရင်းပြည်ရဲတွေကိုညဉ့်ညံစကားမကန့်လှမ်းပါဘူးတမင်တော်ဝင်အောင်သွေးကွဲအောင်အချိန်ဆွဲရလိုပဲယူဆပါရယ်တကယ်တော့စစ်ကောင်စီဘက်ကစေရနာမှန်ကန်မယ်တိုင်းပြည်နဲ့ပြည်သူလူထုအကျိုးကိုကြည့်ပြီးတော့ငြိမ်းချမ်းရေးလှုပ်ချင်တာတည်ကြရင်လက်ရှိအီယာအိုရင်းပြည်ရဲတွေကိုလည်းအကုန်ဖိန်အန်ယူဂျီကိုလည်းဖိန်ဖန်စီထင်ထင်ထားတဲ့နိုင်ငံကောင်ဆောင်တွေကိုလည်းအကုန်ဖိန်ပါဝင်တဲ့ပါဝင်ထိုက်တဲ့မဖြစ်မနေပါဝင်ရမယ့် state holder တွေကိုအကုန်လုံးဖဲ့ပြီးတော့ငြိမ်းချမ်းရေးစကားပြောရမှာဖြစ်ပါတယ်။ဒါမှသာတကယ်ငြိမ်းချမ်းရေးစကားဝိုင်းနိုင်ငံရေးဆွေးနွေးမှုစကားဝိုင်း
ပေါ်လာတဲ့ကဲတိုင်အောင်မြောက်ပါမယ်အဲလိုမှမဟုတ်ရင်အပေါ်ရန်ဟန်ပြဖော်ရှိုးပါပဲအနေဆုံးစင်နေနေစစ်တပ်ကကိုနဲ့မဆိုင်တဲ့နိုင်ငံတော်အုပ်ချုပ်ရေးဥပဒေပြူရေးတရားစီရင်ရေးတွေမှာဝင်မရှုပ်တော့ပဲနဲ့ကိုနဲ့ဆိုင်တဲ့နိုင်ငံတော်ကာကွယ်အလုပ်ကိုပဲလုပ်တော့မယ်နိုင်ငံရေးတွေကထွက်သွားပါမယ်ဆိုတဲ့ကတိနဲ့တိုင်းရင်းသားအလုံးလိုလားတောင်းတနေတဲ့ Federal Democracy နိုင်ငံတော်တည်ဆောက်နိုင်ရေးအတွက်2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြင်ဖို့သဘောတူတယ်ဆိုတဲ့ကတိနှစ်ခုလောက်ပေးရင်ကိုတိုင်းပြည်အတွက်အတော်အကျိုးရှိနေပါပြီ။အဲဒီလိုလည်းလုံမှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့မယုံသားလို့ပါ။တိုင်းပြည်နယ်ပြည်သူပေါ်မှာတကယ်ကိုစိတ်နာမရှိလို့ပဲဖြစ်ပါတယ်။ဒါကြောင့်မလို့တကယ်အရေးကြီးတဲ့နိုင်ငံကောင်ဆောင်တွေကိုမလွတ်ပေးဘဲနဲ့ပါဝင်သင့်ပါဝင်ထိုက်တဲ့ stakeholder တွေအကုန်လုံးကိုမဖိတ်ဘဲနဲ့လေးချောင်းတိုက်ခိုက်မှုအပါအဝင်အကြမ်းဖက်မှုမှန်သမျှကိုမယက်ဘဲနဲ့ပြောဆိုသမျှကြညာနေသမျှအကုန်လုံးကအတူအယောင်တွေနိုင်ငံရေးလှည့်ကွက်တွေတက်ရှုံသွေးခွဲမှုတွေသာဖြစ်တယ်လို့ဆိုချင်ပါတယ်နေကောင်းဆုံးအနေနဲ့တတိပေးရရင်တော့စစ်ကောင်စီကတရုတ်ရုရှားအိန္ဒိယထိုင်းစားတဲ့သူရဲ့အတိတ်ကမဟာမိတ်တွေရဲ့အားနဲ့ရွေးကောက်ပွဲကိုနှီးမြှုပ်ဆောင်တဲ့ဖြစ်အောင်လုပ်ဖို့စူးစမ်းနေပြီးတော့ရွေးကောက်ပွဲကိုနိုင်ငံတကာကလက်ခံအောင်နိုင်ငံတကာရဲ့တရားဝင်အသိအမှတ်ပြုမှုရအောင်အားထည့်နေရဆိုတာပါပဲတရုတ်ဘက်ကလည်းစစ်ကောင်စီအနေနဲ့ရွေးကောက်ပွဲကိုသာဖြစ်အောင်လုပ်သူတို့ကူညီမယ်ဆိုတဲ့သဘောမျိုးသဘောတူထားပုံရှားပါတယ်။ဒါကြောင့်မလို့လဲတရုတ်နိုင်ငံသားဝင်ချင်းနေပြည်တော်ကအပြန်မှစစ်ကောင်စီကိုအမေရိကန်ဒေါ်လာ3ဘီလီယံထုတ်ချခဲ့ပြီးတော့ MNDA တို့ TNLA တို့ဘက်ကိုတိတိတသာဖိအားပေးလာတာဖြစ်ပါတယ်။ဒါကြောင့်မို့လို့တော်လှန်ရေးအင်အားစုတွေဘက်ကလည်းပါပါနန်းနဲ့လက်ရှိအခြေတဲတွေကိုကင်တွယ်ဖြည့်ရှင်းမှုလို့တလုံးစစ်ကောင်စီရဲ့ထောင်ချောင်းထဲကိုဝင်မသွားချဖို့ခရုပြူရပါမယ်။ပြည်သူတွေဘက်ကလည်းတော်လှန်ရေးသတင်းတွေကိုမျက်ချိန်မပြတ်ဖို့လိုတယ်လို့ကိုဘက်ကလှုပ်ဆရာရှင်ရတွေကိုလုံနေဖို့အရင်ကြည့်ပါရယ်။တခြားသောအရင်ကိစ္စတွေပြဿနာတွေကလည်းဘဝမှာအရင်ကြည့်ရမှန်မိမယ်။တနိုင်ငံလုံးရဲ့အရင်ကိစ္စဖြစ်တဲ့နိုင်ငံရေးလောက်ဘယ်ရမှအရင်မကြည့်ရမလို့နိုင်ငံရေးသတင်းတွေကိုအတိအကျဦးစားပေးကြဖို့တတ်နိုင်သမျှပြောဆိုရေးသားဖြန့်ဝေပေးကြဖို့တတိပေးခြင်းပါရယ်။ကျွန်တော်တို့နိုင်မှအသက်ပေးသွားကြတဲ့ပြည်သူတွေပေါ်မှာတာဝန်ချိန်မှဖန်ဆီးခံထားရတဲ့နိုင်ငံကောင်ဆောင်တွေနဲ့ပြည်သူတွေကိုကဲတင်နိုင်မှနောင်လာမယ့်မျိုးဆက်သစ်လေးတွေအတွက်ကောင်းတဲ့အရာတွေကိုခြံခဲနိုင်မှာပဲဖြစ်ပါတယ်။လက်ရှိအခြေအနေကတိုင်းပြည်အတွက်အချိုးအကွဲ့အလဲအပြောင်းတန်းနေပွိုင်းကိုရောက်သွားနိုင်တာမို့လို့အာလုံးမဲ့တတိကြီးစွာနဲ့အာယုံစူးဆိုင်ဖို့လိုအပ်တဲ့ကြောင်းအသည့်ပေးတင်ပြလိုက်ရပါတယ်။ဟုတ်ကဲ့ပါရှင်အခုလိုအဆုံးထိနားဆင်ပေးခဲ့ကြတဲ့သတင်းပရိသတ်များကိုကျေးဇူးအထူးပဲတင်ပါတယ်ရှင်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းဘတ်တော်သားများရဲ့သတင်းများနဲ့တူပြန်လာခင်ပါမယ်ရှင်။အားလုံးပဲကိုယ်စိတ်နှစ်ပါးရှင်လန်းချမ်းမြေကြပါစေရှင်။